အောင်သူမစားရင်သွားတသားအထဲမှာရှိတယ်သူရေခဲချောင်းနဲ့မို့လို့တော့ဖိုးကြီးလွတ်လိုက်တော့မဟုတ်ဖတ်လိုက်တာပါဖတ်လိုက်တာနိုင်ဝင်းနဲ့လားတဲ့နာမည်အတူတူပဲထပ်ကောင်းခတ်မှာဖေဟုတ်တယ်တော်တော်စင်တာနော်တပီးတဲ့မွေးထားတယ်လို့ပဲဇီးမမီတော့တသားမင်လာပါတပည့်ကျော်ဒီကိုတဲ့တကားဘယ်လောက်တော့နှစ်ထုံးနဲ့နှစ်ချောင်းမလားသုံးတုံးနဲ့နှစ်ချောင်းသုံးတုံးလားသုံးတုံးဆို4 3 4 12 2500ပေါ့ဘယ်နာတူတာတင်ကျွေးပါမယ်ဖေရတဲ့ဖိုးတစ်တော်ဒီဖိုးသူတော်ရှိတယ်ဟိုမှာဖိုးသူတော်လောင်းဒီရောဖိုးသူတော်ပေါက်စားလောင်းဖိုးသူတော်နှစ်ပါးလာခဲ့ဘာလို့လဲဆိုတော့စရံပြန်သိမ်းပါလားစရံပြန်သိမ်းရမှာလားထိုင်နေတဲ့တယောက်လည်းချစ်စရာလေးနော်ဟီးဟုတ်ပါအရင်အမရာအကောင့်ကပြတ်သွားပြီအခုကောင်ဟုတ်လားမင်းဟုတ်ကဲ့သူကုန်နေပြီတဲ့ကဲ1000ပြန်သိမ်းရမှာလားဖြစ်တာပြတ်တာကိုပြောမှလားအဲ့ဒါပဲပြောလိုက်တော့လေပြောဖြစ်1000မသိမ်းရဘူးပေါ့အဲ့ဆိုဘယ်ကိုနေပါလို့လဲပြောဖူးကြီးရောက်ဒီမှာဝါတုတ်ကဟင်းကွက်မောက်ကြသေးဟုတ်ပြီပြီးတော့ညနေကတပိတ်မောက်ကြတာညနေဘက်တပိတ်ကပေါက်တာဆိုတော့မနက်ကတော့လောက်ပါညနေပဲဆုံးကန်ထွက်လို့လားတော့ဖူးကြီးရောက်ဖူးသူတော်တွေပဲပြောင်းနေလဲ1000တော့ပြန်မပေးဘူးပေါ့ဟုတ်လားအေးမပေးပါနဲ့ပြင်မတဲ့မအောင်မစားရင်ယူလိုက်ဖူးကြီးပတ်စံရှင်းပေးလိုက်ဆက်အောင်ရှိသေးလားကြည်လဲကြည်လောက်ခုနအဲ့အောင်သူတို့ယူသွားတာပတ်စံကုန်ပြီလားမသိဘူးဆီယံပြန်သိမ်းမယ်ဆီယံအဲ့ဆိုပြောဘသူဘာလုပ်လဲတခါလေးပြောသိလို့လည်းမရပြောဟုတ်လားဘယ်ကိုနေတော့ဟုတ်လားလိုက်မိဘူးဖေရတဲ့ဖိုးကိုဖွာလားကိုဘလို့လဲမဖတ်တယ်ကိုရင်စံတပိမောက်ပြီးဖတ်တကူတော့ဟုတ်တယ်ရှင်ပေးလိုက်တဲ့ကိုရင်ဝါတုတ်ဘာမှအပြစ်မလုပ်တဲ့နေ့လေးမရှိဘူးလားအခါတော့ကြာဝါတုတ်ကတကယ်ကြတော့လေဟိုဘယ်လိုပြောမလဲဟိုစိတ်ရင်းအရန်ကောင်းတယ်ဒီကောင်ကလေစီကံမရှိတာစိတ်ရင်းအရန်ကောင်းတာတခြားဒီဖိုးသူတော်တွေကျန်တဲ့ကိုရင်နေနဲ့မတူဝါတုတ်ကစိတ်ရင်းတကယ်ကောင်းတာဝါတုတ်စိတ်ရင်းကသူများကိုပေးခြင်းနဲ့ကျွေးခြင်းနဲ့လှုပ်ခြင်းနဲ့စီကံမရှိတာလေတော်တော်ဆူတာဘလောက်တင်လို့မရတူဒီတော့ဦးစင်းတို့ရှိမလာခင်တော့တွင်းမှာသူဟိုလောက်ရတဲ့အနေထားလေးရှိတာကုံနေပြီလေငါချလိုက်မယ်လွတ်လိုက်တော့မဝဘူးလားမဝထက်ကြွေးမလို့ပါမလားဝါတော့လေဗင်းနေနာကုန်ပါနော်ကိုပိုင် is waiting with you ဟုတ်တယ်တိုင်စရာမရှိတဲ့သူကိုယ်တိုင်ဆိုတော့ညစနေတော့ပါလေခင်ဗျာစားနေတော့ပါခင်ဗျာနောက်တော့ဘာတွေထပ်ဖြစ်သေးလဲပြောညနေတော့နေ့လေအခုမှညနေရောက်မှာမေးဘူးသူတို့မိတ်တာသားပါလို့သိတာတော့တားခေဒရုန်းနဲ့ရိုက်တဲ့ဟာ3နာရီထိုးတော့မယ်တားခေတောင်3နာရီထိုးကန်ဒီမှာနိုးတာမအိတ်တာမအိတ်ရတာဖင်းပြောင်းပြီးတော့မှပက်လက်ကြီးကန့်လိုက်ပြောပါအောင်ဟုတ်လားတားလည်းဖင်းပြောင်းလို့ပြောပါအောင်
ဖင်းပြောင်းပြီးတော့ဘယ်လိုလုပ်မလဲပန်းလေးနဲ့ချစ်စရာလေးတစ်ဖုံဖုံကြောင်းသွားတယ်မြောက်ပါဟမ်တပ်ပါလို့အိမ်ဖင်းပြောင်းတာဒီညအိမ်မယ်ဆိုလို့1000ပေးထားရနော်ဟေးအိမ်မလားအေးနော်ဒါကြောင်တညလောက်အိတ်ကြည့်အောင်မယ်လို့နော်ဒီပြလက်မှာတဲ့သားကိုတစ်ခါလောက်ဒီပြလက်မှာတဲ့ဒီလိုလေးဒီပြလိုက်အေးရည်လားကိုကဟုတ်ပြီငါးခေတ်လည်းပြပါအောင်ဖေရတယ်ငါးခေတ်တော့မရှိသားခေတ်ပဲရှိဆရာတို့ဒီလေးကိုချစ်ဆုံးနဲ့ချူမှာဟုတ်တယ်ဒီတစ်ခါကျိုးမချီတော့ဘူးလားတဲ့ဟုတ်လားဘာတွေလောက်ကြသေးလဲကိုရင်နေဖုံဖုံသွားတော့ခီးသွားတော့ကိုရင်နေဘာတွေလောက်ကြဒီဘာမှမသိဘူးတာအလုံးလုံးရမယ်ပြီးရင်နော်ဟုတ်ပြီဒီစိတ်ချနေအားကြရင်လည်း live လေးလွှင့်ပြပေးပါဟုတ်ကိုရင်လေးတွေ live လွှင့်ပေးမယ်ညကြရင်ကိုရင်တွေအကုန်လုံး live လွှင့်ပေးမယ်နော်ခေအဲ့ဆိုဒါပါပဲဗျာရေခဲချောင်းတွေကအဲ့လိုပဲမရောင်းလို့မကိုရင်ကျုပ်စီရောက်လာအားလုံးတာယာအေးချမ်းကြပါ